အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ရေတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မိုင်းများဝင်ရဲနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ၄ရက်9လ2022ခုနှစ်တနင်္လာနေ့ကနေပြီးတော့လာမယ့်10ရက်9လ2022ခုနှစ်တနင်္ဂနွေနေ့ထိတပတ်တာမှာခုနှစ်သားသမီးအလုံးတွေ့ကြုံရမယ့်ကံညီမကိုဟောကြားပေးမှာဖြစ်ပါတယ်အခုစတင်ပြီးဟောကြားပေးခြင်းတာကတနင်္ဂနွေသားသမီးတွေရဲ့ကံညီမကိုဟောကြားပေးမှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကမဂျီရှန်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်မဂျီရှန်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလဟာမိမိတယောက်တည်းရဲ့ဆုံးဖြတ်ချက်မိမိတယောက်တည်းရဲ့အတွေ့မိမိတယောက်တည်းရဲ့အမြင်တွေနဲ့ဘယ်အရာကိုမှမလုပ်ပါနဲ့လို့တဲတော်ကအဓိကတိုက်တွန်းထားတာပါမိမိတွေအနေနဲ့ကိုယ်အနီးအနားမှာရှိနေတဲ့မိတ်ဆွေပေါင်းသင်းမိဘမောင်ပွားတငယ်ချင်းအဲ့ဒီလိုတဦးတယောက်ယောက်နဲ့ဘာကိုပဲလုံးမှာပဲဖြစ်စေတိုင်ပင်ပြီးတော့မှတေချာဆွေးနွေးပြီးတော့မှလောက်ကင်တင်ပါတယ်ဒီတစ်ပတ်တာကာလထဲမှာတနင်္ဂနွေသားသမီးတွေအနေနဲ့ငါတကောကောပြီးတော့ကိုတယောက်ထဲသဘောနဲ့ဆုံးဖြတ်လိုက်မယ်ဆိုရင်ဆုံးဖြတ်ချက်တွေဟာလမ်းလွဲသွားတတ်တယ်လုံးဝကြီးမှားယွင်းသွားမယ်လို့ပြောတာမဟုတ်ဘူးเนาะလမ်းလွဲသွားတဲ့အဆင့်မျိုးတွေဖြစ်သွားတတ်တယ်အဲ့တော့မိမိလိုချင်တဲ့ပန်းတိုင်ရည်ရွယ်တဲ့ရည်မှန်းချက်အဲ့ဒီကိုရောက်ဖို့အတွက်ကိုအနေငယ်ကြံ့ကြာမှုတွေကြုံသွားတတ်တယ်အဲ့တော့ခက်မြန်မြန်ရောက်ဖို့ကိုယ့်ရဲ့ရည်မှန်းချက်တွေခက်မြန်မြန်ပြည့်ဖို့အတွက်ကိုမိမိအနေနာမှာရှိတဲ့မိတ်ဆွေအပေါင်းအသင်းမိဘမောင်ဝါတွေတဦးတယောက်ယောက်နဲ့အမြဲတမ်းတိုင်ပင်ပြီးတော့မှဆုံးဖြတ်တဲ့ကာလဖြစ်ပါတယ်။ပြီးတော့တနင်္ဂနွေသားသမီးတွေဝန်ထမ်းတွေအခြေခံလူရန်သားတွေလက်လုပ်တစားတနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ်လုပ်ကင်ဆောင်ရွက်နေရတဲ့လုပ်ငန်းဝင်နယ်ပယ်ထဲမှာကိုယ့်ကိုဝိုင်းဝန်းကူညီမဲ့မိတ်ဆွေမျိုးတွေကိုယ့်ကိုကြည့်ရှုဆောင်မတဲ့အထက်လူကြီးမျိုးတွေအဲ့လိုမျိုးတွေကဒီတစ်ပတ်တာကာလထဲမှာအရန်ကိုတိတိသာသာကိုယ်အနီးအနားမှာရှိနေတတ်တယ်။မိတ်ဆွေအပေါင်းအသင်းတွေစီကနေပြီးတော့လည်းအထောက်ပံ့အကူအညီကောင်းတွေရတတ်သလိုအရင်ကအဆင်မပြေတဲ့အထက်လူကြီးတွေနဲ့လည်းအဆင်ပြေချုံးဝင်မှုတွေကိုရဖို့ရှိပါတယ်။ဒီတစ်ပတ်တာကာလဟာတနင်္ဂနွေသားသမီးတွေအနေနဲ့ကိုယ်ပေါ်လောင်ဖက်အကူအညီကောင်းတွေအထောက်ပံ့ကောင်းတွေရတတ်တဲ့ကာလဖြစ်ပါတယ်။ပြီးတော့တနင်္ဂနွေသားသမီးတွေအနေနဲ့ငွေကြေးကန်တဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလထဲမှာငွေကြေးတော့ကရောက်နေရတဲ့သူတွေအနေနဲ့အထူးအနေနဲ့ငွေကြေးတော့ကပြည်လဲစေမဲ့ဤပြည်လဲစေဖို့အခွင့်အလမ်းကျိန်းတွေရဖို့ရှိပါတယ်မိမိရဲ့တော့ကကိုအတက်နိုင်ဆုံးအေဂျင့်သွားစေမဲ့အကြောင်းတရားတွေပေါ်လာဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ပြီးတော့ရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့တနင်္ဂနွေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်ကိုအမြန်ဆုံးဖော်ဆောင်တင်ပါတယ်အဲ့ဒီလိုဖော်ဆောင်တဲ့အနေအားမှာစက်တူလောက်ကိုင်းတဲ့ကိစ္စမျိုးတွေဆိုရင်တော့ပို့ပြီးအောင်မြင်ဖို့ရှိတဲ့ကာလဖြစ်ပါတယ်ကျမရဲ့အနေနဲ့ကတော့တနင်္ဂနွေသားသမီးတွေအနေနဲ့တွေးကြတဲ့ဝေဒနာမျိုးလေးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူတနင်္ဂနွေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအခြေရေးဟာအဆင်ပြေချုံးမွေနေလိမ့်မယ်။တခုရှိတာကမိမိမှာဖြည့်ရှင်းရမယ့်ပြဿနာကိုယ့်ချစ်သူနဲ့ကိုယ်နဲ့ကြားမှာအဲ့ဒီပြည့်စုံတာတည်တည်ဖွဲ့ဖွဲ့လေးတော့ရှိနေတယ်။ဒါပေမဲ့အဲ့ဒီပြဿနာကိုတယောက်နဲ့တယောက်ကြားမှာမတိကျွုံကျွံပြုပြီးတော့အဲ့ဒီကိစ္စကိုမေ့ထားတယ်လျှော်ထားလိုက်တယ်။ဒါပေမဲ့အဲ့ဒီပြဿနာကနောက်တစ်ချိန်မှာတော့ပြဿနာအတွင်းကူးပြောင်းလာဖို့ရှိပါတယ်။အဲ့တော့တယောက်နဲ့တယောက်ကြားမှာအခုလိုအဆင်ပြေချောမွေ့နေတဲ့ကာလထဲမှာအဲ့ဒီပြဿနာအသေးဖွဲလေးတွေဆိုလည်းတယောက်နဲ့တယောက်မချွေးမချမ်းပဲနဲ့ဒီတစ်ပတ်တာကာလထဲမှာပုံမွန့်လွန်းလင်းတိုင်ပင်ဆွေးနွေးပြီးတော့ဖြေရှင်းပလိုက်ဖို့လိုပါတယ်။မဟုတ်ရင်အဲ့ဒီငုတ်လေးကနောက်တစ်ချိန်မှာကြီးမားတဲ့စူးညောက်ကြီးဖြစ်လာနိုင်လို့ပါပဲ။ပြီးတော့အိမ်ဆောင်တဲ့တနင်္ဂနွေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာသားသမီးကြောင့်စိတ်ချမ်းသာရဖို့ရှိတဲ့ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုတော့တနင်္ဂနွေသားသမီးတွေအနေနဲ့တနေ့ကိုကိုပေါအောင်ထိုးပေးပါရေတရားအနေနဲ့ကတော့ကို့အိမ်အနီးအနားမှာရှိတဲ့ခွေးကိုအစာကျွေးပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုတောင်းဆိုပြုပေးပါကို့အိမ်အနီးအနားမှာရှိတဲ့ခွေးဆိုတာကအိမ်အနီးအနားလမ်းပေါ်မှာရှိနေတဲ့ခွေးတွေကိုပြောတာအဲ့ဒီခွေးကိုခွေးစာကျွေးပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းဆိုပြုပေးပါဒါဆိုရင်ကို့စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာအခုထပ်မံပြီးဟောကြားပေးမှာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကလာဘာလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်။
လာဘလို့ခေါ်တဲ့နမိတ်ကတ္တကြီးဆိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလအထဲမှာမိမိလောက်ကင်မဲ့အရာတွေအပေါ်မှာအာယုံစူးဆိုင်မှုအားနည်းနေတတ်တယ်။ဟိုဟာကိုလည်းလှုပ်ချင်နေသလိုဒီဟာကိုလည်းလှုပ်ချင်နေတာမျိုးတွေဟိုကိစ္စကလည်းမပြီးပြတ်သေးသလိုဒီကိစ္စကလည်းလှုပ်ဖို့ရှိနေတာမျိုးတွေအဲ့ဒီလိုအကြောင်းအရာတွေကအမြဲတမ်းမပြီးမပြတ်ဖြစ်နေတာတွေကိုယ့်ရဲ့ဆုံးဖြတ်ချက်တွေကဒွိဟဖြစ်နေတာတွေစိတ်အာယုံမစူးဆိုင်နိုင်တဲ့အခြေအနေမျိုးတွေဖြစ်နေတတ်တယ်။အဲ့တော့တဲတော့ကနေပြီးတော့လမ်းညွန်ထားတာကတော့ဒီတစ်ပတ်ကကာလာထဲမှာတနင်္လာသားသမီးတွေအနေနဲ့တစ်ခုခုကိုအာယုံစူးဆိုင်ပြီးတော့လှုပ်ဆောင်ဖို့လိုပါတယ်ကိုယ့်ရဲ့ရည်ရွယ်ချက်ရည်မှန်းချက်ကိုယ်ပန်းတိုင်းကိုယ်လုပ်ကိုင်ဆောင်ရွက်မဲ့လုပ်ငန်းအဲ့ဒီအရာတွေအားလုံးကိုအာယုံတည်တည်ချာချာစူးဆိုင်ထားပြီးတော့လှုပ်ဖို့လိုပါတယ်ဒါကတနင်္လာသားသမီးတွေအနေနဲ့မဖြစ်မနေလုပ်ကိုင်တင်တဲ့တဲတော့ကလမ်းညွန်ထားတဲ့အရာအာယုံစူးဆိုင်ဖို့ပဲလိုတယ်ကျန်တဲ့ကိစ္စတွေကသူ့ဟာနဲ့သူအစဉ်ချောမောသွားလိမ့်မယ်မိမိကအာယုံစူးဆိုင်ထားယုံနဲ့ကြံတဲ့အထောက်ပံ့ကောင်းနေအခွင့်လန်းနေလမ်းကြောင်းနေအားလုံးဟာပွင့်လန်းသွားလိမ့်မယ်ကိုဘကလှုပ်ဆောင်ရမှာကအာယုံစူးဆိုင်ခြင်းတစ်မျိုးပဲဒါကတနင်္လာသားသမီးတွေကိုတဲတော့ကလမ်းညွှန်ထားတာပါပြီးတော့တနင်္လာသားသမီးဝန်ထမ်းတွေအခြေခံလူရန်သားတွေလက်လုပ်လက်စားတနင်္လာသားသမီးတွေအနေနဲ့ကိုလုတ်ကင်ဆောင်ရွက်နေရတဲ့လုပ်ငန်းခွင်လုပ်ငန်းနယ်ပယ်ကိုလုတ်ကင်နေတဲ့စီးပွားရေးအလုပ်ကင်တွေအားလုံးမှာအမျိုးသမီးတူဝင်ရောက်နှောက်ယှက်တတ်တယ်ပြီးတော့အဲ့ဒီအမျိုးသမီးကြောင့်ဝင်ရောက်နှောက်ယှက်ခြင်းမျိုးလဲခံရတတ်တယ်အဲ့အမျိုးသမီးကြောင့်ပဲနောက်ထပ်အခွင့်အလမ်းအသစ်ကိုလည်းဖန်တီးမိကြတတ်တယ်အဲ့တော့ကောင်းခြင်းနဲ့ဆိုခြင်းဒွန်တွဲပြီးလာနေတာမျိုးလုပ်ငန်းခွင်ထဲမှာဆိုရင်လည်းလှုပ်ဖို့ကင်ပတ်ထဲမှာအမျိုးသမီးတူကနေပြီးတော့ကိုယ်တွေကိုကိုယ့်ကိုနောက်ွယ်ရနေပြီးတော့ကြောက်ချခြင်းမျိုးခံရတတ်တယ်သူ့ရဲ့ကြောက်ချခြင်းကြောင့်လည်းအထက်လူကြီးကနေပြီးတော့ကိုယ့်ကိုနောက်ထပ်တခြားအလုပ်တစ်ခုကိုပြောင်းလဲပြီးခိုင်းလိုက်တာအဲ့ပြောင်းလဲပြီးခိုင်းတဲ့ဟာကကိုယ့်တို့အခွင့်အလမ်းကောင်းဖြစ်သွားတာမျိုးအဲ့ဒီသဘောမျိုးကိုပြောတာเนาะအဲ့တော့တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာအမျိုးသမီးတူရဲ့အနောက်ရှက်ချင်းမျိုးကြောက်ချခြင်းမျိုးခံရတတ်တယ်ပြီးတော့သူ့ကြောင့်ပဲကိုကအခွင့်အလမ်းကောင်းအောင်သွားပြီးစုပ်ကင်ပြီးရတတ်တယ်ပြီးတော့တနင်္လာသားသမီးတွေအနေနဲ့ငွေကြေးကန်တဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလာထဲမှာ60ရာခိုင်နှုန်းလောက်ပဲငွေကြေးဝင်ဖို့ရှိတယ်40ရာခိုင်နှုန်းလောက်ကအထွက်ဖြစ်နေတတ်တယ်အဲ့တော့မိမိလက်ကျန်အနေနဲ့20လောက်ပဲရှိနေတာမျိုးပြီးတော့တနင်္လာသားသမီးတွေအနေနဲ့ရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့သူတွေဆိုရင်တော့ဒီတစ်ပတ်တာကာလာထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုမလုံဆောင်တင်သေးတဲ့ကာလာလည်းဖြစ်ပါတယ်။ကျမကြီးအနေနဲ့ကတော့တင်းလာအသားသမီးတွေအနေနဲ့လေအောင့်တာလေထိုးတာအဲ့ဒီဝေဒနာမျိုးတွေခံစားတတ်တဲ့ကာလာဖြစ်ပါတယ်။ငယ်ရွယ်သူတင်းလာအသားသမီးတွေအနေနဲ့ကတော့အချစ်ရင်းနဲ့ပတ်သက်ရင်တောင်းတဲ့တယောက်ချာမှာအချစ်ရင်းအားရှေ့ဆက်ဖို့လုံးဝကိုမဖြစ်နိုင်တော့တဲ့အနေအထားမျိုးတွေတောင်းတဲ့တယောက်ချာမှာဆွေးနွေးမိတာမျိုးတိုင်ပင်မိတာမျိုးလုံးဝကိုဆုံးဖြတ်ချက်ချလိုက်မိတာမျိုးတွေကြောင့်တယောက်နဲ့တယောက်လုံးဝကိုဒီနေရာကနေလမ်းခွဲပြက်ဆဲတာမျိုးတွေအဲ့ဒီလိုအခြေအနေမျိုးတွေပေါ်ပေါက်တက်ပါတယ်ပြီးတော့အိမ်ောင်တဲ့တနင်္လာသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကိုယ်တွေအိမ်ောင်ရေးမှာမလုတ်ကင်ဖူးသေးတဲ့အရာအစ်စ်တစ်ခုကိုစတင်ဖို့ရှိပါတယ်အဲ့ဒီစတင်ခြင်းကကိုယ်တွေအတွက်ကောင်းမွန်တဲ့စတင်ခြင်းမျိုးတွေဖြစ်နေကြတယ်တစ်ခုရှိတာကအဟောင်းကိစ္စကိုပဲပြန်လဲအသက်သွင်းတာမျိုးဆိုရင်တော့အဲ့ဒီကိစ္စတွေမအောင်မြင်နိုင်ပါဘူးအိမ်အောင်ရေးမှာအဲ့ဒီအနေနဲ့အိမ်အောင်တဲ့တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိစ္စအစ်စ်လုပ်ငန်းအစ်စ်ကိုစတင်တာမျိုးဆိုရင်တော့ကောင်းမွန်တဲ့ကာလဖြစ်ပါတယ်လုပ်ငန်းအဟောင်းကိစ္စအဟောင်းတွေကိုပြန်လဲအသက်သွင်းမှာဆိုရင်တော့အဆင်မပြေပါဘူးပြီးတော့အိမ်အောင်ရေးနဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလဟာအိမ်အောင်ရေးကောင်းတယ်ဆိုတဲ့နှစ်ခုချင်းမှမရှိဘဲနဲ့တာမန်မြတ်တာအခြေရှိနေတဲ့ကာလလည်းဖြစ်ပါတယ်ထိထုံးမယ်ဆိုရင်တော့တနင်္လာသားသမီးတွေအနေနဲ့6နဲ့3ကိုပေါအောင်ထိုးပေးပါရဲတရားအနေနဲ့ကတော့ကိုယ့်အိမ်ဖျားမှာမိမျိုးပန်းဖျားကိုလှူဒန်းပြီးတော့မိမိရဲ့လူအင်းဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါမိမျိုးပန်းဖျားကိုလှူတော့အပွင့်အရေးအတွက်မလိုပါဘူးမိမိအစီအပြေတို့လှူလို့ရပါတယ်နော်ဖျားကိုမိမျိုးပန်းလှူဒန်းပြီးတော့မိမိရဲ့လူအင်းဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရတာရရှိစေမှာဖြစ်ပါတယ်ဗျာအခုထပ်မံပြီးဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်။အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပ္ပကအမ်ပေါ်ရာတို့ခေါ်တဲ့နမိတ်ကပ္ပကြီးဆိုးနေပါတယ်။အမ်ပေါ်ရာတို့ခေါ်တဲ့နမိတ်ကပ္ပကြီးဆိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာဟာမိမိလောက်ကင်တမားကိစ္စအဝဝမှာကောင်းစွာထိန်းချုပ်လောက်ကင်နိုင်တဲ့အနေအထားတွေကိုပုံဖော်ပြသထားတာပါ။အဓိကကတဲတော့ကပြောထားတာကဒီတစ်ပတ်တာကာလာထဲမှာကိုယ်လုတ်ကင်ဆောင်ရွက်မဲ့အရာတွေကိုယ့်ရဲ့ဆုံးဖြတ်ချက်တွေကိုယ်ရွေးချယ်လိုက်တဲ့အရာတွေဟာမှန်ကန်တဲ့လမ်းကြောင်းမှန်ကန်တဲ့ဆုံးဖြတ်ချက်မှန်ကန်တဲ့လုပ်ရည်တွေဖြစ်စေမဲ့ကာလာအဲ့တော့ဒီတစ်ပတ်တာကာလာထဲမှာအဓိကလုတ်ကင်ဖို့ပဲလိုတယ်မလုတ်ဘဲနဲ့အရင်ကြီးသွေးအေးနေတာမျိုးတွေဆိုရင်တော့အင်္ဂါသားသမီးတွေအနေနဲ့ဆုံးဖြတ်ချက်အမှန်တွေကောင်းမွန်တဲ့ရလက်တွေဟာလွဲချော်သွားလိမ့်မယ်
လွှဲချော်သွားလိမ့်မယ်ဆိုတာကကိုကမှမရွေးချယ်တာမရွေးချယ်တော့ကိုစီကိုမရောက်လာတော့ဘူးအဲ့ဒီဟာကသူကရောက်လာမဲ့ဟာကိုကိုစောင့်ငင်းစောင့်နေတဲ့အရာတွေကဒီတိုင်းနေပဲပြီးပြီးတော့ပပျောက်သွားတာမျိုးဟောဒီကန်ဖြစ်သွားတာမျိုးနော်အဲ့တော့အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုလုတ်ကင်မဲ့အရာကိုတင်းတင်းချာချာပုံဖော်ပြီးလုတ်ကင်ဖို့လိုတယ်ကိုလုတ်ကင်ခြင်းတွေကဒီတစ်ပတ်တာကာလထဲမှာအောင်မြင်မဲ့လမ်းကြောင်းအောင်မြင်မဲ့ဆုံးဖြတ်ချက်တွေဖြစ်နေတတ်တယ်လုပ်ငန်းကံကံနေနေနဲ့စီမံခန့်ခွဲနေတဲ့အင်္ဂါသားသမီးတွေဆိုရင်ဒီတစ်ပတ်တာကာလထဲမှာစီမံခန့်ခွဲနိုင်တာမျိုးလုံးဝကို management ပိုင်းနေမှာလုံးဝကိုအရင်နဲ့မတူဘဲနဲ့ဒီတစ်ပတ်တာကာလဟာကိုယ့်ရဲ့စီမံမှုတွေကအရင်ကိုအဆင်ပြေချောမွေ့နေတာမျိုးတွေဖြစ်နေတတ်တယ်။ပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအခြေခံလူတန်းသားတွေလက်လွတ်လက်စားအင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိရဲ့လုပ်ငန်းခွင်ထဲမှာအထက်လူကြီးတွေကကိုယ့်ကိုထူးထူးကဲကဲအခွင့်အလမ်းတွေပေးနေတတ်တယ်အခွင့်အရေးတွေပေးနေတတ်တယ်။အရင်ကအဆင်မချောတဲ့အထက်လူကြီးတော်မှအဆင်ချောမွေ့နေတတ်တယ်။ပြီးတော့ယာရူတိုးဖို့အတွက်ကိုမျောလင့်နေတဲ့အင်္ဂါသားသမီးတွေဆိုရင်ဒီတစ်ပတ်တာကာလထဲမှာယာရူတိုးဖို့အတွက်သတင်းကောင်းတွေကြားရတတ်တယ်။ဒါကအင်္ဂါသားသမီးတွေအနေနဲ့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်နေဒီတစ်ပတ်တာကာလထဲမှာအရန်အစဉ်ချောနေတဲ့ကာလသတင်းကောင်းတွေကြားဖို့ရှိတဲ့ကာလ။ငွေကြေးကန်နဲ့ပတ်သက်ရင်အင်္ဂါသားသမီးတွေအနေနဲ့ငွေကြေးကန် 80 ရာခိုင်နှုန်းတော့ထိငွေကြေးကန်ကောင်းတယ်။ချွင်းချက်အနေနဲ့ 20 ရာခိုင်နှုန်းတော့ရှိတယ်။အဲ့ဒီ 20 ရာခိုင်နှုန်းကကျန်းမာရေးနဲ့ပတ်သက်တဲ့ချွင်းချက်အနေနဲ့ဖြစ်နေတတ်တယ်။ကျမရဲ့အတွက်ငွေကုန်ကြေးရလေးတွေရော20ရာခိုင်နှုန်းနေနဲ့ရှိနေတတ်တယ်။ကျန်တာကတော့ငွေဝင်ကံက80ရာခိုင်နှုန်းထိတောင်ကောင်းနေတဲ့ကာလဖြစ်ပါတယ်။ပြီးတော့ကျမရဲ့နဲ့ပတ်သက်ရင်အင်္ဂါသားသမီးတွေအနေနဲ့ကျမရဲ့ကြုံရတဲ့သူတွေဆိုရင်လည်းအနာနဲ့ဈေးတဲ့တာမျိုးဆရာကောင်းသမားကောင်းတွေတွေ့ဖို့ရှိတဲ့ကာလ။ပြီးတော့ဂယူးဆိုင်ပေးရမယ့်ဟာကအထိုင်များခြင်းအညောင်းများခြင်းကြောင့်ဖြစ်တဲ့ဝေဒနာမျိုးတွေခံရဂယူးဆိုင်ပေးရမယ်။ပြီးတော့ဒူးနာတတ်တယ်။ဒါကအင်္ဂါသားသမီးတွေရဲ့ကျမရဲ့ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့ကတော့အချိန်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာစိတ်အယမ်းလေနေတတ်တယ်။အချိန်ရင်းမှာကိုယ့်ချစ်သူနဲ့ကိုယ်နဲ့တယောက်နဲ့တယောက်ညှိနှိုင်းလို့မရတော့အောင်ကိုစိတ်လေနေတတ်တယ်။သူ့ဘောလည်းကိုကစိတ်နေတယ်ဆိုကိုယ့်ဘောလည်းသူကစိတ်လေနေတယ်။အဲ့တော့တယောက်နဲ့တယောက်မဆုံချင်ဘူး။ပျော်စရာကိစ္စမျိုးတွေစီကိုပဲဥတည်နေတတ်တယ်။ကိုယ့်ချစ်သူမဟုတ်တဲ့တခြားအရာမှန်သမျှကိုယ့်အတွက်ပျော်ရွှင်စရာလိုဖြစ်နေတတ်တယ်။အဲ့တော့ဒီတစ်ပတ်တာကာလထဲမှာအခြေရင်းနဲ့ပတ်သက်ရင်အင်္ဂါသားသမီးတွေဟာအခြေရင်းအနှဲငယ်ဆိုးဝါးနေတဲ့ကာလလို့ပြောလို့ရပါတယ်။တခုရှိတာကအစိုးရပြောတဲ့စိတ်လေခြင်းမျိုးတွေကိုအတင်းကြီးတောင်းတယောက်တိတ်တိတ်ဆိုင်ဆိုင်နေနဲ့ဘာဖြစ်နေတာလဲဘာလုပ်ချင်နေတာလဲအဲ့လိုမျိုးတော့မဆိုင်မိစေနဲ့။အလိုက်တင်လေးပဲဒီတစ်ပတ်တာမှာဖြစ်နေတဲ့အခြေရင်းအဆင်မပြေခြင်းဆိုလည်းအဲ့အဆင်မပြေခြင်းတော့အဲ့အတိုင်းအလိုက်တင်လေးပဲထားထားလိုက်။မပြောလို့တောင်းတယောက်မတွေ့ဖြစ်ရင်လည်းမတွေ့ဖြစ်တဲ့အတိုင်းလေးပဲထားလိုက်။အဲ့ဒါကအကောင်းဆုံးရလဒ်ပဲ။ပြီးတော့အင်္ဂါသားသမီးအိမ်တော်တွေတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာငွေကြေးနဲ့ပတ်သက်ပြီးတော့ဖိအားလေးတွေဖြစ်နေတတ်တယ်။ငွေကြေးကြောင့်ကိုယ်တွေလင်မယား2ယောက်အိမ်တော်တွေ2ယောက်ကြားမှာကိုယ်တွေကြားမှာပြဿနာလေးတွေပေါ်ပေါက်တတ်တဲ့ကာလဖြစ်ပါတယ်။ထိထိုးမယ်ဆိုရင်တော့အင်္ဂါသားသမီးတွေအနေနဲ့၄နဲ့၃ညကိုပေါအောင်ထိုးပေးပါ။ရေတရာအနေနဲ့ကတော့ကိုယ့်ရဲ့အိမ်အနီးနားမှာရှိတဲ့ဖျားတဆူဆူကိုတွားပြီးတော့မိမိရဲ့မွေးနံအင်္ဂါတောက်မှာရက်6လက်ဖျားကိုလှူဒန်းပေးရမယ်။ရက်6လက်ဆိုတာကခက်တဲ့ဒီရက်တောင်တွေမဟုတ်ဘူး။နွေရာသီမှာခက်တဲ့ရက်တောင်မျိုးပြောတာမဟုတ်ဘူးကရော်ဘဲတဲမှာထည့်ပြီးလှူတဲ့ရက်ဆိုတာမျိုးအဲ့တော့ကရော်ဘဲရောက်တဲ့အုံငပြောရောက်တဲ့ဆိုင်တွေမှာမေးဝယ်လို့ရတယ်ရက်6လက်เนาะအဲ့ဒီရက်6လက်ကိုကိုယ့်ရဲ့မွေးနံအင်္ဂါတောက်မှာလှူဒန်းပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာအခုထပ်မံပြီးဟောကြားပေးမှာကဘုရုသာသမီတွေအတွက်ဖြစ်ပါတယ်ဘုရုသာသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကစမ်းလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်။ဒီစမ်းလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်ဘုရုသာသမီးတွေအနေနဲ့ဒီတစ်ပတ်တာကာလဟာမိမိလောက်ကံမဲ့အရာတွေကိုကိုယ့်မိတ်ဆွေအပေါင်းအသင်းတွေကြောင့်ပို့ပြီးတော့တောက်ပြောင်သွားတာမျိုးအဆင်ပြေသွားတာမျိုးအယောင်တွေထွက်သွားတာမျိုးအဲ့တော့ကိုယ့်ကြောင့်ဆိုတာထက်ကိုယ့်အနီးအနားမှာရှိတဲ့မိတ်ဆွေကိုယ်နဲ့ပေါင်းသင်းနေတဲ့သူတွေကြောင့်မိမိလောက်ကံတများအရာတွေကအယောင်တွေထွက်ပြီးတော့အရန်ကိုအဆင်ပြေချောမွေ့သွားတာအဲ့တော့ယောင်တွေထွက်ပြီးအရန်အဆင်ပြေချောမွေ့တာဆိုတော့ကိုကဘာကိုပဲလောက်ကံမှာပဲဖြစ်စေလောက်ကံတများကိစ္စတွေမှာအဆင်ချောမွေ့ခြင်းမျိုးတွေရရှိမှာရရှိမဲ့ဟာကကိုကြောင့်ဆိုတာတဲ့ကိုရဲ့မိတ်ဆွေအပေါင်းအသင်းအနီးအနားမှာရှိတဲ့သူတွေကြောင့်ကိုရဲ့လောက်ကံတများကိစ္စတွေကအဆင်ပြေချောမွေ့မှာအဲ့တော့ဘုရုသားသမီးတွေဝန်ထမ်းတွေအခြေခံလူတန်းသားတွေလက်လို့ရစားဘုရုသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်ထဲမှာမိတ်ဆွေအသေးရတတ်တယ်။ပြီးတော့မိတ်ဆွေအဟောင်းရဲ့တိုက်ခိုက်ခြင်းမျိုးလည်းခံရတတ်တယ်။ဒွန်တွဲပြီးနှမျိုးနှစ်ခွာလာတတ်တယ်။လုပ်ငန်းခွင်ထဲမှာမိတ်ဆွေအစ်စ်ကလည်းရတတ်တယ်။အဲ့ဒီရရှိတဲ့မိတ်ဆွေအစ်စ်ကကိုယ့်အတွက်ကောင်းမွန်မဲ့မိတ်ဆွေမျိုးတွေဖြစ်တတ်တယ်။အရင်မိတ်ဆွေဟောင်းကကြတော့ကိုယ့်ကိုတိုက်ခိုက်ခြင်းမျိုးခံရတတ်တယ်။န
နောက်ွယ်ကနေမဟုတ်တန်းတရားဆွဆဲပြောဆိုခြင်းမျိုးတွေခံရတတ်တယ်။အဲ့တော့ဘုရောဥဒသမီးရဲ့အနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ်လောက်ကင်ဆောင်ရရတဲ့နယ်ပယ်လုပ်ငန်းထဲမှာကောင်းခြင်းဆိုခြင်းနှစ်မျိုးတွန်တွဲပြီးလာနေတာမျိုးအကောင်ကောအဆိုးကောနှစ်မျိုးဖြစ်နေတာမျိုးပြီးတော့ငွေကြေးကန်နဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလဟာငွေကြေးကန်ကောင်းနေတယ်ငွေဝင်ဖို့တွေရှိနေတယ်ငွေကြေးကန်နဲ့ပတ်သက်ရင်တော့စိတ်ပူစရာမလိုဘူးငွေကြေးတော့ကရောက်နေရတဲ့ဘုရောဥဒသမီးဆိုရင်လည်းဒီတစ်ပတ်တာကာလထဲမှာကူညီမဲ့သူမျိုးတွေပေါ်လာတတ်တယ်ဘုရုသသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကျံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကျံစီအစ်စ်ကိုအများဆုံးဖော်ဆောင်တင်ပါတယ်မိမိလောက်ကင်ဆောင်ရွက်မဲ့အရာဟာဒီတစ်ပတ်တာကာလထဲမှာစပြီးတော့အခြေချလိုက်တာမျိုးပနက်ချလိုက်တာမျိုးဆိုရင်အောင်မြင်မှုစီကိုလုံးဝကိုရှေ့ဆက်လမ်းနိုင်မဲ့အနေအထားမျိုးတွေဖြစ်ဖို့ရှိပါတယ်အဲ့တော့ဒီတစ်ပတ်တာကာလထဲမှာကိုလောက်ကင်ဆောင်ရွက်မယ်လို့စဉ်းစားထားတဲ့အရာတွေကိုအများဆုံးပုံဖော်တင်စတင်တင်တဲ့ကာလဖြစ်ပါတယ်ကျမရဲ့အနေနဲ့ကတော့ဗုဒ္ဓဟူးသသမီးရဲ့အနေနဲ့အေးမိတာမျိုးနှာစီးတာမျိုးအဲ့ဒီလိုဝေဒနာမျိုးလေးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူဗုဒ္ဓဟူးသသမီးရဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလဟာအချိန်ရင်းနဲ့ပတ်သက်ရင်မိမိဘက်ကပဲပေးဆက်မှုအနစ်နာခံမှုတွေများနေတတ်တယ်။ကိုယ့်ရဲ့ပေးဆက်မှုအနစ်နာခံမှုကိုလည်းတစ်ဖက်ကအတိမတ်အပြုတ်ချင်းမျိုးမခံရဘဲနဲ့ဖြစ်နေတတ်တဲ့ကာလပါပဲ။အဲ့တော့ဒီတစ်ပတ်တာကာလထဲမှာအချိန်ရင်းနဲ့ပတ်သက်ရင်နာကျင်ကြေကွဲစရာမျိုးမိမိရင်ထဲမှာအများအားဖြစ်နေရမယ့်ကာလဖြစ်ပါတယ်။အိမ်တော်တဲ့ဘုရားဥသသမီးရဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးမှာမိမိတို့အိမ်အောင်ရေးပြိပခဖြစ်နေတဲ့ဘုရားဥသသမီးတွေဆိုရင်လည်းဈာဝင်ဆက်ဆက်ဖြည့်ရှင်းပေးမှုတွေကြောင့်အဆင်ပြေချုံးမွေလာဖို့ရှိပါတယ်ပြိပခဖြစ်နေတာမျိုးမရှိသေးတဲ့ဘုရားဥသသမီးတွေဆိုရင်လည်းဒီတစ်ပတ်တာကာလဟာအိမ်အောင်ရေးအဆင်ပြေချုံးမွေနေတဲ့ကာလဖြစ်ပါတယ်ထီထုံးမယ်ဆိုရင်တော့ဘုရားဥသသမီးရဲ့အနေနဲ့ကိုယ်နဲ့နှစ်ကိုပေါင်းထိုးပေးပါရေတရာအနေနဲ့ကတော့အသက်အရွယ်ကြီးတဲ့သူတဝူးကိုဆေးဝါးလှူဒန်းပြီးတော့မိမိရဲ့လူရင်းဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးမှာကဂျာတာပရိသသမီးတွေအတွက်ဖြစ်ပါတယ်ဂျာတာပရိသသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကတ္တာက Justice လို့ခေါ်တဲ့နမိတ်ကတ္တာကြီးစိုးနေပါတယ်justice လို့ခေါ်တဲ့နမိတ်ကတ္တာကြီးစိုးနေတာဖြစ်တဲ့အတွက်ကြာတာပေးသားသမီးရဲ့အနေနဲ့ဒီတစ်ပတ်တာကာလထဲမှာကို့အနေနဲ့ဖြည့်ရှင်းစရာပြဿနာလေးတွေပေါ်ပေါက်တတ်တယ်။ပြီးတော့အဲ့ဒီပြဿနာကမိမိအနေနဲ့ဆုံးဖြတ်ချက်တွေကဘာကိုဆုံးဖြတ်လို့ဆုံးဖြတ်ရမှန်းမသိဘဲနဲ့ပြဿနာကအရန်ကိုလင်းနေတဲ့အရေးကြီးနေတဲ့အဲ့ဒီလိုအခြေအနေမျိုးတွေဖြစ်နေတတ်တယ်။ဒီတစ်ပတ်တာကာလထဲမှာကြာတာပေးသားသမီးရဲ့အနေနဲ့ဆုံးဖြတ်ဖို့ခက်ခဲတဲ့အခြေအနေမျိုးလေးတွေကြုံရတတ်တယ်။အဲ့ဒီအခြေအနေကဒီမှာလက်ရှိအလုပ်တစ်ခုကိုကိုကလုပ်ကင်နေတယ်ဒီအလုပ်ထက်တာတယ်ဒီအလုပ်ထက်လာစာကောင်းတယ်အဲ့ဒီလိုအလုပ်တစ်ခုမျိုးဟိုဘက်မှာကိုကိုကန်းနေနေတယ်ခွင်လန်းဒါပေမဲ့အဲ့ဒီအလုပ်ကတကယ်ရောမိမိအတွက်အဆင်ပြေမှာလားလက်ရှိမြင်နေရတဲ့မျက်မြင်ဒိဋ္ဌာအနေနဲ့ကတော့ဒီလက်ရှိအလုပ်ထက်အဆင်ပြေနေတယ်လာစာကြီးလည်းကောင်းတယ်အဆင်ချောမွေ့မယ်လို့ထင်နေရတယ်ဒါပေမဲ့တကယ်မလုပ်ကြည့်ရသေးတဲ့အလုပ်ဖြစ်တဲ့အတွက်လက်ရှိဒီအလုပ်ကလည်းအဆင်မပြေတာမဟုတ်ပြေနေတာမျိုးအဲ့တော့ဒီအလုပ်ကြီးကိုပြစ်ထားခဲ့ပြီးတခြားအလုပ်ကိုငါကူးပြောင်းတင်လာအဲ့ဒီလိုမျိုးခက်ခဲတဲ့ဆုံးဖြတ်ချက်မျိုးတွေချရတတ်တဲ့ကာလအဲ့တော့တဲတော့ကလမ်းညွန်ထားတဲ့ဟာကဒီတစ်ပတ်တာကာလထဲမှာမိမိလက်ရှိအခြေအနေလက်ရှိလောက်ကန်နေရတဲ့အရာလက်ရှိဖြစ်တည်မှုအဲ့ဒီမှာပဲရပ်တန့်ထားပါတဲ့တခြားအရာတွေကိုမလန်းမာနဲ့လို့တဲတော့ကတိုက်တွန်းထားတယ်အဲ့တော့ဘလောက်ကြီးပဲရွှေပုံပေးထားတဲ့အလုပ်အစ်စ်ဖြစ်နေပါစေအဲ့ဒီအလုပ်ကိုသွားမရွေးချင်နဲ့လက်ရှိအလုပ်မှာအဆင်ပြေနေတယ်ဆိုရင်အဲ့ဒီအလုပ်မှာပဲဆက်ပြီးလုပ်တာဒါကတဲတော့ရဲ့တိုက်တုံးမှုအဲ့တော့ဒီတစ်ပတ်လာကာလထဲမှာကြာသာပေးသားသမီးတွေအနေနဲ့ဆုံးဖြတ်ချက်တွေခက်ခဲတဲ့ဆုံးဖြတ်ချက်မျိုးတွေချရတတ်တယ်အဲ့ဒီဆုံးဖြတ်ချက်တွေကိုဘယ်လိုမျိုးချပါဆိုတာကတဲတော့ကတိုက်တွန်းထားတာကလက်ရှိအနေအထားကိုပဲရွေးချယ်ပါကျန်တဲ့ပြင်ပအနေအထားတွေကိုလက်လန်းတာမျိုးရွေးချယ်တာမျိုးဆုံးဖြတ်တာမျိုးတွေမလုပ်ပါနဲ့လို့တဲတော့ကတိုက်တွန်းထားပါတယ်ပြီးတော့ကြာတာပရိသသမီးဝန်ထမ်းတွေအခြေခံလူထမ်းသားတွေလက်လွတ်လပ်စားကြာတာပရိသသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာကိုယ့်ကိုအပူပေးတာမျိုးစိုးရိမ်စရာကိစ္စဖြစ်စေတာမျိုးအဲ့ဒီလိုကိစ္စမျိုးတွေပေါ်ပေါက်လာတယ်။မိမိနဲ့ဓာတ်ရိုက်သက်ဆိုင်တာမျိုးမဟုတ်ပြင်မဲ့ကိုယ့်ရဲ့လုပ်ဖို့ကင်ဘက်ကြောင့်ကိုယ့်စီမှာပါအဲ့ဒီအပူဟာကူးဆက်သွားတာမျိုးကိုယ့်ရဲ့လုပ်ဖို့ကင်ဘက်ရဲ့ပြဿနာကိုမိမိစီကရောက်လာတယ်မိမိကပါအဲ့ဒီကိစ္စအတွက်ကိုခေါင်းနဲ့တောက်တယ်စဉ်းစားပေးရတယ်ဝိုင်းမိကူညီရတယ်အဲ့ဒီလိုအခြေအနေမျိုးတွေကြောင့်အပူတွေကူးဆက်စေတာမျိုးဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်ထဲမှာလုတ်ကန်ရတာပူပန်တော့ကတွေဖိအားတွေနဲ့ပဲဖြတ်တန်းရဖို့ရှိတဲ့ကာလအဲ့တော့ကြာသာပေးသားသမီးတွေအနေနဲ့အဓိကလုတ်ကန်ဆောင်ရရမယ်ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းနယ်ပယ်ကိုယ်လုတ်ကန်ဆောင်ရနေရတဲ့အရာရာတိုင်းမှာဖိအားလေးတွေပါနေတတ်တဲ့ကာလဖြစ်ပါတယ်
ပြီးတော့ကြာသာပေးသားသမီးတွေအနေနဲ့ငွေကြေးကန်နဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလတည်းမှာငွေကြေးကန်ကကောင်းတယ်လို့လည်းပြောလို့မရသလိုဆိုးတယ်လို့လည်းပြောလို့မရတဲ့50 50ရာခိုင်နှုန်းအခြေအနေဖြစ်နေပါတယ်။ငွေကြေးကန်ကကောင်းခြင်းဆိုးခြင်းဟာမျှတနေတဲ့ကာလဖြစ်ပါတယ်။ပြီးတော့ကြာသာပေးသားသမီးတွေအနေနဲ့ကျန်းမာရေးနဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလထဲမှာအာယုံကြောနဲ့ပတ်သက်တာရေးပြီးတော့တွေးတိုးတဲ့အာမျိုးတွေအဲ့ဒီလိုဝေဒနာမျိုးတွေဂရုစိုက်ပေးဖို့လိုတဲ့ကာလဖြစ်ပါတယ်။ငယ်ရွယ်သူကြာသာပေးသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအခြေရင်းနဲ့ပတ်သက်ရင်မိမိချစ်သူရဲ့မိမိအပေါ်ကိုဂရုမစိုက်ခြင်းလစ်လျူရှုခြင်းမျိုးကိုအဓိကခံစားတဲ့ကာလဖြစ်ပါတယ်။အိမ်နောင်တဲ့ကြာသာပေးသားသမီးတွေအနေနဲ့ကတော့အိမ်နောင်ရေးမှာဂျားဝင်တွေးထိုးတဲ့သူလူကြီးမိဘအသက်အရွယ်မိမိတို့အိမ်တော်ဘက်နဲ့ကိုနဲ့ထက်အသက်အရွယ်ကြီးတဲ့သူအဲ့ဒီလူတဦးရဲ့ဂျားဝင်သွေးထိုးမှုကြောင့်အိမ်တော်ရဲ့အနှဲငယ်ပြိပခါဖြစ်တာမျိုးစကားများရတာမျိုးတွေပေါ်ပေါက်ဖို့ရှိတဲ့ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့ကြာသာပေးသားသမီးတွေအနေနဲ့၈နဲ့2ကိုပေါအောင်ထိုးပေးပါ။ရဲရရအနေနဲ့ကတော့စွန့်ခံကြောသားတဲ့တန်ကတော့တဘာဘောက်ကိုမိမိအနေနဲ့ကိုအိမ်မှာချက်ပြုတ်ထားတဲ့ဆွန်ဟင်တစ်မျိုးမျိုးကိုလှူဒန်းပြီးတော့မိမိရဲ့လိုရင်းဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာအခုထပ်မံပြီးဟောကြားပေးမှာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပ္ပကဒီဘဲလို့ခေါ်တဲ့နမိတ်ကပ္ပကြီးဆိုးနေပါတယ်ဒီဘဲလို့ခေါ်တဲ့နမိတ်ကပ္ပကြီးဆိုးနေတာဖြစ်တဲ့အတွက်တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလဟာမိမိချစ်ခင်တဲ့သူတွေတန်ရုံးစဉ်ရှိတဲ့သူတွေကြောင့်စိတ်ရှုပ်ရတာမျိုးစိတ်ပင်ပန်းရတာမျိုးစိတ်ဆင်းရဲရတာမျိုးအဲ့ဒီလိုမျိုးကိစ္စမျိုးတွေပေါ်ပေါက်ဖို့ရှိပါတယ်ဒီတစ်ပတ်တာကာလထဲမှာတောက်ကြသားသမီးတွေအနေနဲ့ချစ်ချင်းမြတ်တာရဲ့တန်ရုံးစဉ်တွေရဲ့ချီနှောင်ခြင်းမျိုးတွေအဲ့ဒီတန်ရုံးစဉ်တွေရဲ့ပူလောင်ခြင်းမျိုးတွေကိုအဓိကခံစားဖို့ရှိတဲ့ကာလဖြစ်ပါတယ်တန်ရုံးစဉ်ရဲ့ပူလောင်ခြင်းဆိုတာမိမိချစ်တဲ့မသားသမီးကိုယ့်ရဲ့အကိုညီညီမကိုချစ်ခင်တဲ့ချစ်သူကိုယ့်ရဲ့လှုပ်ဖော်ကင်ဘက်တငယ်ချင်းကိုယ့်ရဲ့မိတ်ဆွေအရင်ချာကိုယ့်ရဲ့ဦးလေးအတော်အဲ့ဒီလိုမျိုးကိုချစ်ခင်တန်ရောတဲ့ရှိတဲ့သူအဲ့ဒီလူကြောင့်အဲ့ဒီလူတွေကြောင့်မိမိအနေနဲ့စိတ်ပင်ပန်းဆင်းရဲရတာမျိုးအဲ့တော့တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာတန်ရောစဉ်ရဲ့ပူလောင်မှုတံကိုအဓိကခံရမယ့်ကာလဖြစ်ပါတယ်လုပ်ငန်းကိုင်ကင်နဲ့ပတ်သက်ရင်တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအရှုပ်ထဲမှာရှင်းအောင်နေဖို့လိုနေပါတယ်ပြဿနာအရှုပ်တွေကကိုယ့်စီကိုရောက်လာတတ်တယ်အစောကပြောတဲ့တန်ရုံးစဉ်ကိစ္စမှာလဲကိုကရှင်းရှင်းလင်းလင်းနေနိုင်မယ်ဆိုရင်တော့ပြဿနာမရှိတဲ့ကာလပါအဲ့ဒီလိုမဟုတ်ဘဲနဲ့ကိုကဒီတစ်ပတ်တာကာလထဲမှာအဲ့အစောကပြောတဲ့တန်ရုံးစဉ်နဲ့ပတ်သက်တဲ့အရာတွေမှာလိုက်ပြီးတော့ပိုလူကိစ္စလဲဝင်ပါဒီလူကိစ္စလဲဝင်ပါတယ်ဆိုရင်အဲ့ဒီလူတွေရဲ့ပုံပင်တော့ကတွေကကိုယ့်စီကိုလုံးဝတိုက်ရိုက်ကြီးရောက်ရှိလာတတ်တဲ့ကာလဖြစ်ပါတယ်ပြီးတော့တောက်ကြသားသမီးဝန်ထမ်းတွေအခြေခံလူရမ်းသားတွေလက်လို့လက်စားတောက်ကြသားသမီးတွေအနေနဲ့ကိုယ်လောက်ကင်ဆောင်ရွက်နေရတဲ့လုပ်ငန်း၊နယ်ပယ်စီးပွားရေးအဲ့ဒီအရာတွေအားလုံးမှာဒီတစ်ပတ်တာကာလဟာမိမိကြောင့်မဟုတ်ဘဲနဲ့မိမိရဲ့လုပ်ငန်းပေါ်မိတ်ဆွေတွေကြောင့်ကိုယ်လောက်ကင်ဆောင်ရွက်နေရတဲ့စီးပွားရေးမှာကိုယ်နဲ့တွဲဖက်လောက်ကင်နေသူကြောင့်အဆင်မပြေတာမျိုးတွေဖြစ်နေတတ်တယ်။အဲ့ဒီအဆင်မပြေမှုကြောင့်ဘလောက်ထိအဆင်မပြေတာမျိုးတွေဖြစ်တတ်လဲဆိုရင်အလုပ်ကနေပြီးတော့ခဏရက်ထားတာမျိုးနာခိတနားလိုက်တာမျိုးအလောက်ကနေထွက်တာမျိုးဒီအလောက်တစ်ခုကိုလုံးဝဆွန့်ပြစ်လိုက်တာမျိုးအဲ့ဒီလောက်ထိကိုလောက်ကင်ခြင်းနဲ့ဆုံးဖြတ်ချက်မျိုးတွေချမိတတ်တယ်တဲတော့ကနေတိုက်တွန်းထားတဲ့ဟာကတော့အဲ့ဒီဆုံးဖြတ်ချက်မျိုးတွေကိုချဖို့အတွက်မိမိအနေနဲ့တွေးမိတယ်စဉ်းစားထားတယ်ဆိုရင်တော့မချပါနဲ့အောင်ခဏတီးခံပြီးတော့ဒီကာလလေးကိုလွန်မြောက်အောင်လို့ဖြတ်သန်းဖို့တိုက်တွန်းထားပါတယ်ဒီကာလလွန်မြောက်သွားပြီးွားပြီဆိုရင်အားလုံးပြန်ပြီးတော့သူ့ဟာရဲ့သူ့အလိုက်တသင်းနဲ့ပြန်လဲအံဝင်ခွင့်ကြဖြစ်ပြီးတော့အစဉ်ချောသွားပါလိမ့်မယ်ပြတော့ကြသားသမီးတွေအနေနဲ့ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေဆိုရင်ရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေဒီတစ်ပတ်တာကာလထဲမှာမစတင်တင်နေတဲ့ကာလလည်းဖြစ်ပါတယ်။ငွေကြေးကန်တဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလဟာတရားမဝင်ငွေကြေးမျိုးတွေမတော်လောဘနဲ့ရှာတဲ့ငွေကြေးမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလဟာငွေဝင်ကောင်းနေတဲ့ကာလလို့ပြောလို့ရတယ်။တရားမဝင်ငွေကြေးမျိုးမတော်လောဘကဥမာလောင်းကစားတွေပြုလုပ်တာမျိုးတွေပြီးတော့ဟိုအမောင်စံနဲ့တမအာဇီဝမဟုတ်တဲ့လုပ်ငန်းမျိုးတွေလုပ်ကင်နေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလဟာငွေကြေးအဝင်ကောင်းနေတယ်။ပုံမှန်တာမန်လုံရုပ်လုံးစင်နဲ့တမအာဇီဝကြကြလုပ်ကင်နေတဲ့သူမျိုးတွေအတွက်ကတော့ဒီတစ်ပတ်တာကာလဟာငွေကြေးကန်ညံ့နေတတ်တဲ့ကာလလည်းဖြစ်ပါတယ်။ကျမရဲ့အနေနဲ့ကတော့တောက်ကြသားသမီးတွေအနေနဲ့အသက်ရှူလမ်းကြောင်းနဲ့ဆိုင်တဲ့ဟာမျိုးအဆုပ်အောက်တာမျိုးကြောအောင်တာမျိုးအဲ့ဒီလိုဝေဒနာမျိုးတွေခံစားဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။
ငွေရွယ်သူတောက်ကြသောမိတဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကိုချစ်သူရဲ့တဇုဆိုးဆန်တဲ့အပြုမူတွေကြောင့်အရန်ကိုစိတ်ပင်ပန်းစိတ်ရဲရတတ်တယ်ဒီတစ်ပတ်တာကာလထဲမှာချစ်သူရဲ့တဇုဆိုးဆန်ဆန်ဆုံးဖြတ်မှုတွေတဇုဆိုးဆန်ဆန်လောက်ရတဲ့အဲ့ဒီဟာတွေကြောင့်အရန်ကိုစိတ်ဆင်းရဲရတာမျိုးအရန်ကိုစိတ်ပင်ပန်းရတာမျိုးတွေကျိန်းတည်ခံစားဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်အခြေအနေပတ်သက်ရင်တောက်ကြသောမိတဲ့အနေနဲ့စိတ်ပင်ပန်းစိတ်ရဲမဲ့ကာလဖြစ်ပါတယ်အိမ်အောင်တဲ့တောက်ကြသားသမီးရဲ့အနေနဲ့ကတော့သားသမီးရင်သွေးလိုချင်တဲ့သူတွေဆိုရင်ရင်သွေးရတတ်တယ်။သားသမီးရဖို့အတွက်တရင်ကောင်းနေကြားတတ်တယ်။ပြီးတော့ရိုးရိုးတာမန်တောက်ကြသားသမီးအိမ်အောင်တဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးချောမွေနေလိမ့်မယ်အဆင်ပြေနေမယ့်ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့တောက်ကြသားသမီးရဲ့အနေနဲ့ငားနဲ့တုံးကိုပေါအောင်ထိုးပေးပါ။ရဲတရားအနေနဲ့ကတော့ကိုယ့်အိမ်အနီးအနားမှာတရားအနေနဲ့ကတော့တောက်ကြသားသမီးတွေအနေနဲ့အိမ်အနီးနားမှာရှိတဲ့ငှက်တွေကိုအစာကျွေးပြီးတော့ခိုစာကျွေးတာမျိုးစာကလေးစာကျွေးတာမျိုးအဲ့ဒီလိုငှက်အစာကျွေးပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သားအခုထပ်မှန်ပြီးဟောကြားပေးမှာကစနေသားသမီးတွေအတွက်ဖြစ်ပါတယ်စနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားက We of Fortune ဆိုတဲ့နမိတ်ကပြားကြီးစိုးနေပါတယ်ဝီယာဖော်ဂျွန်လို့ခေါ်တဲ့နမိတ်ကတ္တာကြီးစိုးနေတာဖြစ်တဲ့အတွက်စနေသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာမိမိလုတ်ကင်သမျှအရာရာတိုင်းမှာတက်မတ်စွာနဲ့နေထိုင်ဖို့လိုတယ်ဘယ်အရာကမှအဆွန်းထွက်လို့မရတဲ့ကာလာလို့ပြောလို့ရပါတယ်ကိုလုတ်ကင်နေတဲ့အရာဥပမာလုပ်ငန်းခွင်ထဲမှာကိုကပုံမှန်လုပ်နေတယ်ဆိုတဲ့ဒီလုတ်တစ်ခုကနေပြီးတော့ကြံတဲ့အရာတွေကိုလည်းလုတ်ချင်လို့ဆိုပြီးတော့သွားကူတာပဲဖြစ်ဖြစ်ဒီလုတ်ကိုမလုတ်သေးဘဲနဲ့လက်ဆချန်လိုက်တာပဲဖြစ်ဖြစ်အဲ့ဒီလိုမျိုးတွေအဆွန်းလိုက်ထွက်နေလို့မရဘူးလက်ရှိလုတ်နေတဲ့အရာပေါ်မှာမှန်မှန်လေးပဲလုတ်နေဖို့လိုတယ်ငွေကြေးကိစ္စအတွက်ရင်းနှီးမြှုပ်နှံခြင်းနဲ့ဆိုရင်လည်းအဲ့ဒီရင်းနှီးမြှုပ်နှံမဲ့အရာမှာလက်ရှိရင်းနှီးမြှုပ်နှံထားပြီးသားရှိနေတဲ့အရာကိုပဲလက်ရှိလုတ်ကင်နေဖို့လိုတယ်ထပ်ပြီးတော့တိုးချဲ့လုတ်ကင်တာမျိုးတွေထပ်ပြီးတော့ဒီလုတ်နဲ့ပတ်သက်တဲ့ဟာမှာရင်းနှီးမြှုပ်နှံမှုတွေကိုရှော့ချလိုက်တာမျိုးတွေအဲ့ဒီလိုမျိုးတွေအစွန်းနှစ်ပါးထွက်နေလို့မရဘူးအဲ့တော့စနေသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာစီးပွားရေးလူမှုရေးငွေကြေးအခြေရေးအိမ်ဆောင်ရေးအရာအလုံးဟာအစွန်းထွက်လို့မရဘဲနဲ့မမှန်ကန်ကန်လက်ရှိလုတ်ကင်နေတဲ့အရာအပေါ်မှာပဲတဲ့မတ်စွာနဲ့ရှောက်လန်းနေဖို့လိုတယ်လို့တဲတော့ကအဓိကတိုက်တွန်းထားပါတယ်ပြီးတော့စနေသားသမီးဝန်ထမ်းတွေအခြေခံလူရန်သားတွေလက်လွတ်လက်စားစနေသားသမီးတွေအနေနဲ့မိမိလုတ်ကင်ဆောင်ရွက်နေရတဲ့လုပ်ငန်းခွင်နယ်ပယ်ကိုယ့်ရဲ့စီးပွားရေးအလုပ်ကင်ထဲမှာစနေသားသမီးတွေနဲ့ဒီတစ်ပတ်တာကာလာထဲမှာငွေကြေးနဲ့ပတ်သက်ပြီးအနှဲငယ်ချမ်းဖြစ်တတ်တယ်ငွေကြေးအတွက်အနှဲငယ်ပူပန်ရတတ်တယ်လုပ်ငန်းခွင်ထဲမှာဆိုရင်လည်းလုပ်ငန်းပေါ်မိတ်ဆွေကြီးကနေငွေကြေးချီးငားမိတာမျိုးတွေဖြစ်နေတတ်တယ်။ပြီးတော့တခြားအကြောင်းအရာအတွက်လည်းငွေကြေးထပ်ပြီးတော့လိုအပ်ချက်မျိုးတွေပေါ်ပေါက်တတ်တယ်။ဒါဆိုစနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးနဲ့ပတ်သက်တဲ့ကိစ္စတစ်ခုကတော့ချီးငားစရာစိတ်တော့ကရောက်စရာပူပန်စရာအနေနဲ့အဲ့ဒီကိစ္စကအဓိကနံပါတ်1ကြီးဆိုးနေတယ်။အဲ့တော့ဒီတစ်ပတ်တာကာလထဲမှာစနေသားသမီးတွေအနေနဲ့အခြားပြဿနာလေးတွေဘာမှမရှိဘူး။မိမိရဲ့လုပ်ငန်းခွင်လုပ်ကင်ဆောင်ရွက်နေရတဲ့နယ်ပယ်စီးပွားရေးအဲ့ဒီယာအားလုံးကလူမှုပေါင်းသင်းဆက်ဆံရေးတွေအဲ့ဒီအပိုင်းတွေမှာအားလုံးအဆင်ချုံးမွေတယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေတခုပဲမိမိမှာအနှဲငယ်ထောက်နေတတ်တယ်တောကအနှဲငယ်ရောက်ရတတ်တဲ့ကာလဖြစ်ပါတယ်ပြီးတော့စနေသားသမီးတွေအနေနဲ့ရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်စ်ကိုပေါ်ဆောင်ခြင်းနဲ့သူတွေဆိုရင်ရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေလုံးဝမလုပ်ကင်တင်တယ်ဘူးလက်ရှိအလုပ်မှာပဲလုပ်ကင်ထားတင်တယ်လက်ရှိအလုပ်ကိုပဲဆက်ပြီးတော့လေပတ်ထားတင်တဲ့ကာလဖြစ်ပါတယ်ပြောစနေသားသမီးတွေရဲ့ငွေကြေးကံကတော့ရှေ့မှာလည်းပြောထားသလိုမျိုးငွေကြေးအတွက်တောကရောက်ရတတ်တယ်ငွေကြေးအတွက်အနှဲငယ်ကောင်းတဲ့ရောက်တတ်တဲ့ကာလလည်းဖြစ်ပါတယ်။ကျမ်းမာရေးအနေနဲ့ကတော့စနေသားသမီးတွေအနေနဲ့ခြေထောက်ခောက်တာမျိုးတွေခြေထောက်ချော်ကြတာမျိုးအဲ့ခြေထောက်နဲ့ပတ်သက်တဲ့ထိခိုက်ဒဏ်ရာလေးတွေအနှဲငယ်ရတတ်တဲ့ကာလလည်းဖြစ်ပါတယ်။ငွေရသူစနေသားသမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာစိတ်ဒွိဟဖြစ်စရာလေးတွေပေါ်ပေါက်တတ်တယ်။အခြေရေးမှာနှစ်ယောက်ကြားမှာပြာများတာမျိုးတွေပြောလက်ရှိမိမိချစ်သူအပေါ်ကိုချစ်ရောချစ်ရလားဒီလူနဲ့ငါရှေ့ဆက်ပြီးတော့မဖြစ်နိုင်တော့ပါဘူးအဲ့ဒီလိုမျိုးစိတ်တွေအတွေးတွေဒွိဟဖြစ်စရာတွေနှမျိုးနှစ်ခွဖြစ်စရာအတွေးမျိုးတွေပေါ်ပေါက်တတ်တဲ့ကာလဒီတစ်ပတ်တာကာလထဲမှာစနေသားသမီးတွေအနေနဲ့အဓိကကအခြေရင်းနဲ့ပတ်သက်ရင်စိတ်နှမျိုးနှစ်ခွဖြစ်နေတတ်ရတယ်ဒွိဟတွေဖြစ်နေရတတ်တယ်မိမိအနေနဲ့ဆုံးဖြတ်ချက်တွေကလည်းလွဲမှားတဲ့ဆုံးဖြတ်ချက်မျိုးတွေဖြစ်သွားတတ်တယ်အဲ့တော့အတတ်နိုင်ဆုံးမဆုံးဖြတ်ဘဲနဲ့ဒီတစ်ပတ်တာကာလကိုဖြတ်တန်းဖို့လိုတယ်အိမ်အောင်တဲ့စနေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးမှာအမျိုးသမီးတဦးဂျားဝင်နှောက်ရတာမျိုးလေးတွေဂျားဝင်သွေးခွဲတာမျိုးလေးတွေကြုံရတတ်တဲ့ကာလဖြစ်ပါတယ်။ထီထွန်းမယ်ဆိုတော့စနေသားသမီးတွေအနေနဲ့1နဲ့6ကိုပေါအောင်ထိုးပေးပါ
ရဲရဲအနေနဲ့ကတော့ငှက်အစာကျွေးပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကစနေသားသမီးတွေအတွက်ဖြစ်ပါတယ်เนาะကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like comment များဝင်ရေးနိုင်သလို subscribe ဆိုတဲ့အနည်းရောဇာတ်တန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ